သမီးစင်းုံတက်ပြီးတော့ကိုကလည်းခွဲလာပြီးအမနက်ဖြန်လို့စင်းုံစင်းတော့မယ်ဆိုတဲ့အချိန်မှာည7နာရီလောက်ထိ Facebook ကတုံးနေသေးတယ်။မနက်6နာရီလောက်ကျတော့တုံးလို့မရတော့ဟတ်သွားတယ်ပေါ့နော်ဟတ်သွားတဲ့ခါကျသူကဘာလုပ်လဲဆိုတော့ဟိုပတ်စံတောင်းတာပတ်စံတောင်းတာကသူကဘယ်လိုတောင်းလဲဆိုတော့ပထမ2သိန်းပေါ့နော်2သိန်းပြီးတော့3သိန်းခွဲ3သိန်းခွဲကနေ3သိန်း3သိန်းကနေပြီးတော့နောက်ဆုံး2သောင်း2သောင်းကနေပြီးတော့ဖုန်းမီလေးပဲထည့်ပေးပါဆိုပြီးဖြစ်သွားတာအဲ့နဲ့ဟိုပေးမယ်ရတယ်2000ဆိုလဲပေးမယ်ပေါ့ကိုယ်ထဲမှာလဲဘာမှလဲရှိတာမဟုတ်ဘူးယူခြင်းလဲယူလာလိုက်တော့ပြန်လဲမယူတော့ဆိုပြီးတော့အဲ့လိုပြောလိုက်တာပြောလိုက်တော့မဟုတ်ဘူးမောင်လေးလို့အမကအခုကဆေးရုံမှာလို့နည်းနည်းပပဟိုလူမှုရေးလေးနားလဲပေါ့နော်သူတို့ဟိုအကောင့်ဟက်ချင်နေဆိုတော့တမီးပြောတာဆေးရုံမှာတက်ပြီးလူခွဲနေတဲ့အချိန်မှာစိတ်ဒုက္ခရောက်ရတယ်စိတ်ပင်ပန်းရတယ်ပေါ့နော်ပြီးတော့တော်တည်းရပေါ့လာမေးတဲ့လူတွေအကုန်လုံးကိုလဲဟိုပြန်ပြောလိုက်ရတယ်ဒါပေမဲ့ဆေးရုံဆင်းမယ်ဆိုတဲ့ဟာလေးတော့အဲ့ဒီမနက်ကတော့တင်လိုက်ရတယ်ပေါ့နော်အခုကအဲ့ဟိုနဒီဝန်းနိုင်အကောင့်ကအခု official ဆိုပြီးတော့ Nadi ဝန်နိုင် official ဆိုပြီးတော့အဲ့ဟာလေးက Nadi တုံးနေတဲ့အကောင့်ကြီးပေါ့အဲ့ဟာလေးကိုအခုဆိုရင်လူတွေပြန်ပြီးစစ်စစ်ပြီးတော့တုံးဖြစ်သွားတာပေါ့မရယ်ဓမြတိုက်တယ်လို့ပဲသိရမလားမသိရင်ပြီးရင်လဲဆက်ကြရပြောတယ်မသိရင်သူတို့အကြွေးပေးရမလို့ပဲအဲ့လိုမျိုးဆိုတော့ဟိုကိုကဘာမှလည်းလုပ်ထားမရှိဘူးဟိုတခြားလူတွေကိုလည်းကိုတယောက်ထည့်တယ်မဟုတ်သူတို့တခြားလူလည်းသွားလုံးလုံးမှာပဲလीလုံးမှာပဲဆိုတော့ကိုအတွက်လည်းအကျိုးမရှိတဲ့ဟာသူများစစ်စစ်ရဲမဲ့ဟာမျိုးမလုပ်စီချင်ဘူးအမှန်ဆိုရင်သူများတွေလို့ကောင်းနေတဲ့အချိန်ဆိုတမီးမပြောတော်တော်လေးစိတ်ဆင်းရဲရတာအဲ့တုန်းကလေဘာလို့လဲဆိုတော့အော်ငါစီးုံတက်နေတဲ့အချိန်တောင်မှဒီလိုအချိန်ကြီးရွေးပြီးတော့အဲ့လိုမျိုးလှုပ်ရက်တယ်ပေါ့နော်အဲ့လိုမျိုးတော့စိတ်မကောင်းဖြစ်တယ်ဟုတ်အနုပညာရှင်တွေကတသက်ရွေးပြီးလှုပ်နေလားလို့တော့အောင်းမေးရတယ်ဘာလို့လဲဆိုတော့အနုပညာရှင်တွေဆိုရင်ဟိုအဆက်ခွဲဖို့ဆိုလဲညံ့နေလေဝင်မလေးကြဘူးပြီးရင်ဟိုချက်ချင်းသူများရဲ့ဘာလို့ပြောတိတ်ခါကိုအများကြီးကြားစီအောင်လှုပ်လို့ရတယ်ပေါ့နော်အဲ့အတွက်အဲ့လိုမျိုးအချက်ကင်တာတွေဆိုလို့ရှိရင်တက်နိုင်ဆုံး Facebook ကိုလည်းကိုကကိုအတက်နိုင်ဆုံးကာကွယ်ပြီးလို့ရှိရင် Messenger တို့ဘာတို့မှလည်းတောင်းတောင်းဘာမှမပြောမိအောင်ပေါ့နော်နောက်ဆုံးကိုချစ်သူနဲ့ပြောထားတယ်ဆိုတာတော့မှပြောပြရတဲ့တန်းဖြတ်အဲ့လိုမျိုးမှပဲဖြစ်တော့မှလေခက်ကအဲ့လိုဖြစ်နေတဲ့အတွက်အားလေးတော့သတိပေးခြင်း